ดีว่าเนาะดีนุบิญญาแล้วชาวเด็กดาวชาวมาโอ้เจ้าอาลูเปียวลูยาอย่าเพย์บ่เนาะโอ้อกูดีเฉยที่โออาการสงบแป๊บมือไปไปครับเป็นเนี่ยตัวเพย์โอ้คงทุกข์ชีวิตจริงนะบ่เนาะเอริสิลีนั่นแหละเป็นนั่นแหละผิดเด้อเปียวดีป่วยบ่เนาะเงยๆลีเดียวกว่าจีเนี่ยลีเงยๆลีอ่ะจีเนี่ยแต่จําไม่รู้ไอ้แม้ทุกข์โหลเลยเปียวลูยาบ่เนาะดีป่วยมาตะแกอยุ่ยแช่คันมาဆိုလို့ရှင်เนาะတိုင်းမသိဝမ်းသာမိပါပါအဓိကအားကတော့မိသားစုရှိရာရတာပေါ့နော်အကုန်လုံးထောက်ပံ့ပေးတယ်ပံ့ပိုးပေးတယ်အခုဒီနေ့ဆိုလို့ရှင်အမဆိုရင်ခီးထွက်နေရနေပြီးတော့အချက်ချင်းပြန်လာပြီးတော့ပေါ့နော်ဟိုလိုက်လာပေးတယ်အကုန်လုံးသူအစစရအကုန်လိုက်လုပ်ပေးပါတယ်ဟုတ်အာဟိုဘယ်လိုပြရမလဲအခုဒီနေ့ကနောက်ဆုံး final ပွဲပေါ့နော် final ပွဲဆိုတော့ဟိုပထမတက်တုပ်ရေးတော့ဟိုpage มาជីလိုက်တာဗောနော page มาជីကိုနာမည်ပါတော့ဟိုနည်းနည်းပျော်သွားတာဗောနော်ပျော်သွားတယ်အခုကျတော့ဒါ final ပွဲဆိုတော့နည်းနည်းစိတ်လှုပ်ရှားတာလေးတော့နည်းနည်းရှိတာဗောနော်ဟိုနောက်ထပ်ဘယ်လိုလာအောင်မလဲမသိသေးဘူးဗောဟုတ်အာဘယ်လို mood ချက်လဲဆိုတော့ဟိုဗောနော်ဟိုဒီကိုကဒီမှာလာပြိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကိုရဲ့ channel အကုန်လုံးချပြခြင်းနဲ့ဗောနော်ချပြခြင်းနဲ့ပြီးတော့ဖေးရဲမှားထားတယ်ဗောနော်ဟိုလူရှင်းရောက်လို့ရှင်ရှိန်တာလို့ရှက်နေရဖြစ်လို့မရဘူးလို့မှားထားတဲ့အတွက်ကြောင့်မို့လို့အဓိကတော့ကိုယ်စိတ်ကိုဗောနော်စိတ်အရန်မလှုပ်ရှားဘဲနဲ့စိတ်ကလေးတည်တည်ငြိမ်ငြိမ်လေးထားရဲပြီးတော့စင်ပေါ်မှာဟိုကိုယ် channel အကုန်လုံးကိုဗောနော်ပြပြအောင်ချပြခဲ့ပါတယ်ဟုတ်ဒီဗောနော်ဒီအနုပညာလမ်းလျှောက်တဲ့တောက်လျှောက်မှာဟိုဇင်းရဲ့အားလို့ပြောလို့ရအရာဖေးကြီးပေါ့နော်ဟိုအခုဒီအချိန်ထိကိုအကောင်းဆုံးပတ်မှုပြပါတယ်ဟောဒီပေါ့နော်ဒီ final ပွဲမှာရွေးချယ်ခံရမယ်ဆိုလို့ရှိရင်တော့ဟိုအတိုင်းမသိဝမ်းသာမိမှာပေါ့နော်ဟိုဘာဖြစ်လို့ဆိုတော့ဟိုဒီဂျန်တယောက်ရဲ့သာသမီရဒီလိုပွဲမျိုးမှာရွေးချယ်ခံရဆိုတော့ဟိုပြောရမယ်ဆိုရင်ဟိုအဖေလဲမျက်နှာပန်းပွင့်တယ်ပေါ့နော်မျက်နှာပန်းပွင့်တယ်ပြီးတော့ဘယ်နေရာတော်တော်အဖေကိုဟိုဂုံတစ်ခုရှိစီခြင်းနဲ့ပေါ့เนาะအဲ့ဒီစိတ်လေးနဲ့လာပြိုင်တာလည်းဖြစ်တယ်ပြီးတော့ဟိုဒီပွဲကိုပေါ့เนาะငငယ်လေးတည်းอ่ะဟိုกว่าကြည့်နေရတယ်လीငငယ်လေးอ่ะကြည့်နေရတဲ့အတွက်ကြောင့်မို့လို့အိမ်မက်တစ်ခုလို့လည်းပြောလို့ရတယ်ပေါ့เนาะဒီပွဲမှာတကယ်အရွေးချယ်ခံရမှာဆိုလို့ရှင်တော့အတိုင်းမသိဝမ်းသာမိမှာပါအာဒီပွဲနဲ့ပတ်သက်ပြီးတော့ပေါ့เนาะမိသားစုရှိရာဟိုအဓိကအားကတော့မိသားစုရှိရာရတာပေါ့เนาะအကုန်လုံးထောက်ပံ့ပေးတယ်ပံ့ပိုးပေးတယ်အခုဒီနေ့ဆိုလို့ရှင်အမဆိုရင်ခီးထွက်နေရနေပြီးတော့အချက်ချင်းပြန်လာပြီးတော့ဗောနော်ဟိုလိုက်လာပေးတယ်အကုန်လုံးသူအစစရအကုန်လိုက်လုပ်ပေးပါရဲ့ဟုတ်အာဘယ်လိုမျိုးရလဲဆိုတော့ငငယ်လေးတွေကဝါသနာပါတာဗောနော်ဟိုဒီအနုပညာလုပ်ငန်းငငယ်လေးတွေကဝါသနာပါတယ်ဟိုဖေးကြီးကရှူတင်နေဘာကြီးဒါမခေါ်တာဗောနော်ရှူတင်နေဘာကြီးတော့သူကမခေါ်ဘူးအိမ်မှာပဲထားတာများရဲ့ပြီးတော့ဒီဆယ်တန်းဖြည့်ပြီးနောက်ပိုင်းမှာအဲအင်တာဗျူးလေးအိမ်ကိုလာဖြူရင်းနေဗောအိမ်ကိုလာဖြူရင်းနေဟိုပြောပြလိုက်မိရပါတော့เนาะဒီဟာလေးဝါသနာပါတယ်ဆိုပြောပြလိုက်မိနေအဲ့ချိန်ကြီးကစပြီးတော့အခုချိန်ထိဒီအနုပညာလမ်းပေါ်မှာရှောက်နေရပါတော့เนาะဒါပေမဲ့အနုပညာတမားဆစ်စစ်တော့မဖြစ်သေးပေမဲ့အနုပညာလမ်းကိုရှောက်နေရလို့တယောက်ပါလို့ဟုတ်အော်ရွေးချယ်မခံရရင်တော့ဒီ online shop ပဲပေါ့เนาะကိုရောင်းနေရဈေးပဲပြန်ရအောင်ပါဟုတ်အာဒီပွဲနဲ့ပတ်သက်ပြီးတော့အတွေ့အကြုံကတော့ဖေးကအဲ့လိုမျိုးထူးထူးထူးပြောတာတော့မရှိဘူးပေါ့เนาะဟိုဒီအဝတ်စား make up စပင်ပေါ့เนาะဟိုပြောရမယ်ဆိုရင်ဖနက်ကစားတာသူကိုယ်တိုင်သွားဝယ်ပြီးတော့ဆင်ထားတာပေါ့ဟိုခေါင်းစားခြေဆုံးအဖေပဲအကုန်ဆင်တာပါဟုတ်အာဒီကိုကိုယ့်ရဲ့ပေါ့နော်ဒီစူးစမ်းမှုကိုအတိမဲ့ပြုခံရမယ်ဆိုရင်တော့အတိုင်းမသိရောဝမ်းသာမိပါပေါ့နော်ဟိုဒီဘယ်လိုပြောရမလဲအခုလောလောဆယ်ပေါ့နော်အခုလောလောဆယ်အဖေနဲ့နည်းနည်းတွဲသွားတွဲလာလောက်ရင်တောင်မှပဲဩဒါဟုတ်လူချမ်းရဲ့သမီးပဲဆိုပြီးတော့နည်းနည်းလေးအတိမဲ့ပြုတာခံလာရတယ်ပေါ့နော်ဟိုနောက်ထပ်လဲပို့ပြီးတော့ပေါ့အတိမဲ့ပြုခံအောင်စူးစမ်းပါမယ်လို့အာအနုပညာလုပ်ငန်းပေါ့နော်ဒီမင်းသမီးတယောက်ဖြစ်လာမယ်ဆိုလို့ရှိရင်ကိုယ့်ဘက်ကအကောင်းဆုံးစူးစမ်းမှာပဲပေါ့နော်ဟိုကိုကစူးစမ်းနေပေမဲ့လည်းကံဆိုတာရှိသေးရဲ့လေကံပေးတဲ့အလျောက်ကိုကိုကစူးစမ်းဝါမယ်ဟိုဒီအနုပညာလောကထဲမှာပေါ့နော်ဇင်ဆန္ဒထုံးဆိုရင်နာမည်တစ်ခုရအောင်ထီကိုစူးစမ်းဝါပါမယ်လို့ဟုတ်တင်းအောင်ပေါ့နော်ယနေ့ချိန်ထိအားပေးတဲ့ပေးတဲ့တဦးကြောက်ချင်းဆိုကျေးဇူးအများကြီးတင်ပါတယ်လို့